မင်္ဂလာပါရှင်ပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရွှေကျင်မြို့နယ်ရုံးပြည်သူ့စာကြည့်တာ Community Center ကနေကြိုဆိုပါတယ်ကျမကတော့မြို့နယ်ဦးစီးမှုဒေါက်တာဆုအောင်ဖြစ်ပါတယ်ရှင်ဒီကနေ့ကျမတို့ပြည်သူတွေသိရှိသင့်တဲ့ကမ္ဘာ့တက်ချင်နေနေအကြောင်းသိကောင်းစရာသိပညာပေးတော့ရှိုးကိုဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်ဒီကြောင်ရံနဲ့ပတ်သက်ပြီးဆွေးနွေးပေးမယ်မြို့နယ်ကြက်ချင်းဤတာဝန်ရှိသူကိုလည်းကျမတို့ကဖိတ်ခေါ်ထားပါတယ်ရှင်မင်္ဂလာပါရှင်ကျမကတော့ရွှေကျင်မြို့နယ်ကြက်ချင်းဤသူနာပြူတပ်ဖွဲ့မှမြို့နယ်တပ်ဖွဲ့မှဒေါ်စုရတင်ဖြစ်ပါတယ်ရှင်ဒီနေ့တော့ရှုအစီအစဉ်ကနေယနေ့ကြောက်ရောက်တဲ့ကမ္ဘာ့ကြက်ချင်းဤနေအကြောင်းကိုအသိပညာပေးဆွေးနွေးပေးသားမှာဖြစ်ပါတယ်ရှင်ကြက်ချင်းဤဆိုတာ1859ခုနှစ်မှာစခဲ့တဲ့စစ်ပွဲကနေစတင်ပေါ်လာတာဖြစ်ပါတယ်1859ခုနှစ်ဆွစ်ဇာလန်နိုင်ငံသားဟင်နီဒူနန်ကပြင်သစ်ဧကရာဇ်တတိယမြောက်နပိုလီယန်ထံတွားရောက်စဉ်ဆိုဖာရီနိုရဲ့၌ဖြစ်ပွားနေသောစစ်ပွဲအနေဒါရုံများကိုမျက်မြင်ကြုံတွေ့ရပြီးစစ်ပွဲတွင်ဒဏ်ရာရသည့်စစ်သည်များကိုတပ်စွန်းသမျှကူညီပြုစုစောင့်ကြောက်ပေးခဲ့ပါတယ်စစ်ပွဲပြီးဆုံးတဲ့အခါမှာနေရက်ကိုပြန်ရောက်လာပြီးတော့ဆိုဖာရီနိုအောင်မွေပွဲဆိုတဲ့ဇာတ်ကိုရေးသားပြီးတော့မိမိရဲ့အတွေ့အကြုံတွေကိုထုတ်ဝေခဲ့ပါတယ်အဲ့ဒီအချိန်မှစလို့နိုင်ငံတိုင်း၌စေတနာဝန်ထမ်းလုပ်ငန်းစေတနာဝန်ထမ်းအဖွဲ့များဖွဲ့စည်းရန်သဘောတူပြီးတော့ဖွဲ့စည်းခဲ့ပါတယ်။အဆိုပါအဖွဲ့စည်းကတော့ကမ္ဘာမှာလူမှုဂရုဏာလုပ်ငန်းများပြုလုပ်နေတဲ့ကြက်ချင်ဤအသင်းပဲအသင်းပဲဖြစ်ပါတယ်ရှင်။ကြက်ချင်ဤအတွေးခေါ်နဲ့လုပ်ငန်းများကိုစတင်ခဲ့တဲ့သူဟင်နရီဒူနန်အားဂုဏ်ပြုသောအနေဖြင့်နှစ်စဉ်မေလ၈ရက်နေ့ရောက်တိုင်းကမ္ဘာတဝန်းလုံး၌ကမ္ဘာကြက်ချင်ဤနေ့အဖြစ်အတိအမှတ်ပြုကျင်းပပြီးလည်းရှိပါလေရှင်မြန်မာနိုင်ငံအနေနဲ့1939ခုနှစ်မှစပြီးတော့အသေးဝင်နိုင်ငံဖြစ်ရပ်တည်ပြီးတော့လူမှုကိုယ်စားလုပ်ငန်းများကိုယနေ့တိုင်စဉ်ဆက်မပြတ်ဆောင်ရွက်ပေးလည်းရှိပါတယ်ကျမတို့ရွှေကျင်မြို့နယ်ကြက်ချိန်ဤအသင်းနေဖြင့်တပ်ဖွဲ့ဝင်များစေတနာလှုပ်ရှားခြင်းများကမြို့နယ်တွင်ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများလူမှုရေးလုပ်ငန်းများတဘာဝဘေးရန်နဲ့ကာကွယ်ရေးလုပ်ငန်းများမိသားစုပြင်လည်းဆက်သွယ်ရေးလုပ်ငန်းများခြေထူးလက်ထူးတက်စင်ရေးလုပ်ငန်းများနဲ့အခြားသောလူမှုကူးနာလုပ်ငန်းများကိုခြေကံမှုခုနှစ်ချက်နဲ့အညီစဉ်ဆက်မပြတ်ဆောင်ရွက်လျက်ရှိပါတယ်ရှင်။ကြက်ချင်ဒီတပ်ဖွဲ့သူဝင်ရလိုခြင်းဖြစ်စေလူမှုအကျိုးပြုလုပ်ငန်းများတူတူပူးပေါင်းဆောင်ရွက်လိုသည်ဖြစ်စေမြို့နယ်ကြက်ချင်ဒီတပ်ဖွဲ့သူအချိန်မီဆက်သွယ်နိုင်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာမရှင်။အခုလိုမျိုးဒီကနေ့မှကြောက်ရတဲ့ကမ္ဘာကြက်ချင်ဒီနေ့အကြောင်းသိကောင်းဆရာများကိုပြည်သူတွေသိရှိအောင်ကြည်ကြဲပြည့်ပြည့်ဆွေးနွေးသွားပေးတဲ့အတွက်ဆရာမကိုကျမတို့ဌာနကအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။